ရုံးစာရေးသားနည်းတွေရဲ့ဒုတိယနည်းဖြစ်တဲ့ယင်းနည်းမှုဖြင့်ပေးသောရုံးစာရေးသားနည်းပါခင်ဗျာ။ယင်းနည်းမှုဖြင့်ပေးသောရုံးစာဆိုတာကတော့ကျွန်တော်တို့ယုံတယုံရဲ့တာဝန်ရှိအကြီးအကဲကအခြားယုံတယုံရဲ့တာဝန်ရှိပုဂ္ဂိုလ်ထံကိုရုံးစာကိုယင်းနည်းမှုနာယင်းနည်းမှုပုံစံနဲ့ရေးတဲ့ပုံစံပါပဲခင်ဗျာ။ရေးသားတဲ့အခါမှာသုံးယူပါတယ်။ယုံသဘောမျိုးမဟုတ်ဘဲနဲ့မိမိယင်းနေကြမှုဖြင့်ရေးသားလို့ရပါတယ်လို့ညွှန်ထားပါတယ်ခင်ဗျာ။ကျိုးလုံကလက်ဆွဲစောက်ပါအဲ့ဒီအတိုင်းဒီမှာနမူနာဒါလေးကိုကျွန်တော်တို့ရေးကြပါမယ်ခင်ဗျာလေ့ကျင့်ကြပါမယ် Microsoft Word ကိုဖွင့်ပြီးပြီးချင်းခဏခဏပြောနေတယ်ပထမဆုံးလုပ်ရမယ့်လောက layout သို့မဟုတ် page layout ပါပြီးရင် site ကိုနှိပ်ပြီးတော့ကျွန်တော်တို့ရုံးလုံကမှာကိုရုံးမှာသုံးတဲ့ A4 လီကဲ letter စသဖြင့်ပေါ့ခင်ဗျာ A4 ကသုံးများလို့ကျွန်တော် A4 ရွေးလိုက်ပါတယ် orientation အထောင်လဲပါ portrait အထောင်ကိုစစ်ဆေးပါဒီမှာ portrait ဆိုတာထောင်ရိုက်တာပါmargin ထဲမှာတော့ normal ကိုရွေးလိုက်ရပါပြီ dilemma ပတ်လဲပါအဲ့ဒါပြီးတာနဲ့တပြိုင်နဲ့ home နဲ့ကိုသွားပြီးတော့ဒီမှာကျွန်တော် calibration ကျွန်တော်တို့ time news ရောမယ် default ပွင့်နေပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့က PYI လို့ရိုက်ထည့်လိုက်ရင် P တောင်စုလို့ပေါ်လာတာနဲ့ enter ခေါက်လိုက်ရင်ရိုက်လို့ရပါပြီခင်ဗျာအဲ့တော့ယင်းဒီမြုံနာမှုဖြင့်ပြီးတော့ရုံးစာနမူနာပုံစံဆိုတဲ့ခေါင်းစဉ်ကတော့ရိုက်ရှာမလို့ပါဘူးဒီမှာကနေစရရပါမယ်โอเคပါမှားတော့ဒီဘက်ကိုကတ်ရဲလို့ရပါပြီခင်ဗျာအခုစပြီးတော့ရိုက်ပါမယ်မှားပြီးရင်တက်ကြီးလေးခုန်လိုက်ပါခင်ဗျာမှားပြီးရင်တက်ကြီးခုန်ပြီးတော့ကျွန်တော်တို့ပေးဖို့သူပေါ့ခင်ဗျာပေးဖို့သူပေါ့เนาะကျွန်တော်တို့စာရေးတဲ့လူပေါ့သူ့ရဲ့လိပ်စာပေါ့အဲတော့ဒီတဲ့အတိုင်းဦးကျော်ညွန့်ပေါ့ခင်ဗျာတက်ကြီးခုန်လိုက်ပါဒါကပေးဖို့သူရဲ့ဌာနပေါ့ခင်ဗျာโอเคပါမှားပြီးတော့တက်ကြီးခုန်လိုက်ပါခင်ဗျာပေးဖို့သူရဲ့ຢາຮູ້ບໍ່ခင်ဗျာတက်ကြီးခုန်လိုက်ပါလွတ်လွတ်လပ်လပ်ပြောင်းတစ်ချက်ခုန်လိုက်ပါခင်ဗျာโอเคပါအပေါ်တက်လိုက်ပါတယ်ပြီးရင်ကျွန်တော်တို့ကွန်ထရိုးလေးနဲ့ဘဲများလေးကိုသွားရင်စကလုံးတစ်လုံးရဲ့ထိတ်ကိုရောက်ရောက်သွားပါတယ်တက်ကြီးလေးခုန်ပြီးအောက်ကနေညှိလိုက်ပါအောက်ကိုသွားပါ END ENG ကိုနှုတ်ပါenter ခေါ်လိုက်ပါခင်ဗျာကျွန်တော်ဒီမှာလိမ့်စာကကျွန်တော်နှစ်ကြောင်းပဲရှိပါတယ်ဒီရန်ကုန်မြို့အောက်မှာစာမရေးမှာမို့ကာစားဒီမှာရောက်တာကိုတက်ပြီးလေးတစ်ချောင်းချောင်းကုန်သွားပါရန်ကုန်မြို့နဲ့တန်းတီတီလွန်သွားရင်ဘက်စပိတ်နဲ့ပြန်ဆိုးလိုက်ပါအဲ့တော့ကျွန်တော်ဒီမှာစာအမှတ်ရိုက်ထဲပါမယ်ခင်ဗျာစာအမှတ်ပြီးတော့ပုတ်ထီးလေးတစ်ချောင်းရိုက်ပါစာအမှတ်ဒီရေးထဲပါခင်ဗျာစပိတ်ပါလေးပို့ရင်ပုံကြည့်ကောင်းပါတယ်စပိတ်ပါမြင်းဆောင်လေးပေါ့ခင်ဗျာစပေပါပြီးတော့အထွေဆိုတော့ဒါအထွေလေးပေါ့ခင်ဗျာဒါတော့ကျွန်တော်တို့သူရဲ့ရုံးစာအမှတ်ပေါ့ခင်ဗျာပြီးရင် enter ပြီးတော့ခုနလိုပဲဒီပဲဘေးရောက်သွားတာဟုတ်တက်ကြီးလေးနဲ့စာအမှတ်နဲ့တမ်းပြီဆိုရင်ရက်ပြီးတော့ရက်ဆွဲပါခင်ဗျာနေဆွဲမရေးပါနဲ့ရက်ဆွဲလို့ပဲရေးပါခင်ဗျာ okay ပါပြီးရင်တော့ရိုက်လို့ရပါပြီကူနေနဲ့ကနားနဲ့စာကိုစီကရစပေပါတစ်ချက်ပို့တာကပိုကောင်းပါတယ်အန်ဒါခောက်ချလိုက်ပါခင်ဗျာပြီးရင်တော့ကျွန်တော်ရင်းနှီးမှုနဲ့ရေးတဲ့စာဆိုဒီမှာအကိုကြီးခင်ဗျာလို့ရေးပြီးတော့လိုအပ်တယ်လို့သာရေးလိုက်ပါခင်ဗျာအကိုကြီးခင်ဗျာပြီးတော့အန်ဒါပါတက်ကြီးပါခင်ဗျာကျွန်တော်တို့ပြန်ကျွန်တော်ရေးလို့ဒီရာများကိုရေးလိုက်ပါခင်ဗျာ ship key လေးနဲ့ကျွန်တော်ဘယ်ဘယ်များကိုတကြောက်ကြောက်ပြန်နှိပ်ပြီးတော့ control c နဲ့ဆက်လက်ပေးပါတယ် n key နှိပ်ပြီးစပေပါပုတ်ပြီးတော့ control v လေးတွေချချပြီးတော့ဒါရေးသားလို့တဲ့စာလေးတွေပါခင်ဗျာ enter ခောက်ပါမယ် tab key နှိပ်ပါတယ် control v လေးတွေနဲ့ကိုရေးလို့တဲ့လောက်ရေးရေးသွားလိုက်ပါခင်ဗျာ enter ခောက် tab key နဲ့ပေါ့ခင်ဗျာ3ဘိုင်းလောက်ရေးသွားတာပေါ့โอเคပါဒါတွေကိုကျွန်တော်တို့ကဆက်လက်ပြီးပြီးတော့ control G နှိပ်လိုက်ရင်လည်းနှစ်ဖက်အညီအမျှရပါတယ်ဒါကတော့ထားပါတော့ခင်ဗျာရေးသွားကြရက်ဒါ control justify ပေါ့ control G နဲ့ရေးသွားလိုက်ပါပြီးရင်တော့ဒီမှာအောက်ကလက်မှတ်ထိုးစရာလေးခြံပါမယ်အဲဒီတော့ enter လေးခောက်ပါနောက်ထပ် enter လေးတစ်ချက်လောက်လိုအပ်တယ်လို့ခောက်လိုက်ပါ tab key လေးနှိပ်ပြီးတော့ဘယ်ဘယ်နောက်ကိုသွားလိုက်ပါခင်ဗျာပြီးတော့ကျွန်တော်တို့ command စွာပြန်ပါခင်ဗျာ enter ခောက်ပါဒီဘက်မှာရောက်နေတော့မှကျွန်တော်တို့အခုဒီမှာကြည့်ပါခင်ဗျာ
ที่มาปีบูตัวเลขสามเชียงบอกกันว่าจะสามพันเมลูบอเนาะถ้าก็ปีบูตัวบอกมาอุจจาระมาสุดแล้วถ้าก็ดูบอกกันว่าเลขสามเชียงที่มาว่าด่าลีเวกเวอร์ละวะกูสิงไลน์ดูดีมันในจามยามาเสร็จตัวอีหลงงางกูบีละวะกูคิดว่าเราดีมาแย่มาวะถ้าสุดเหยาว่าบีกมีอาโอเคว่าที่มาจีว่ากมีอาอุจินนังดากาสาพแม่ลูกบอกกมีอาเล็กขันยาชิมิดูดูว่าที่มาหมาว่ากมีอาเรือบาร์เอด่าเรือจีจาว่าไม่ย้ายเลยมีจาว่ากมีอาคอนโทรลเลือกพี่บีดอมาส์เป็นเลือกอโบเบสเวลเลลายสามีนาดีตัวบาร์เอผิวว่ากมีอาจีไลว่าที่วงสารเลือกจะรอดูยามาพี่บาร์เอ